အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှာပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့တင်ဆက်ပေးသွားမှာကတော့တင့်ကိုပို့ပြီးအရက်ရှည်လာစီမဲ့သဘောဝနီလန်းကောင်းလေးများအကြောင်းကိုအဘူတူတာနေဖြစ်နေတင်ဆက်ပေးသွားမှာပဲဖြစ်ပါရစေခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာဗီဒီယိုတစ်တည်းမြဲတင်တိုင်းကြည့်ရှုနိုင်မှုတော် Subscribe ပေးကောင်းခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာမိမိကိုယ်ကိုအရက်ပို့တဲ့ထင်ပြီးအရက်ရှည်ဖို့ကြိုးစားနေကြတဲ့သူတွေတင့်အနီနာမှာရှိမှာပါအဲ့ဒီထဲမှာတင့်ကိုယ်တိုင်းလည်းပါဝင်နိုင်ပါတယ်ယနေ့ခေတ်လူငယ်တိုင်းလူလူဟာအရက်အရှည်ကြီးကိုပိုင်ဆိုင်လိုကြပါတယ်တင့်ကိုယ်ကအရက်မပူပေမဲ့လည်းငကိုယ်အရက်ထက်ပိုရှည်လိုတဲ့သူတွေအတွက်ဒီနေ့မှာတော့နီလန်းကောင်းလေးတွေကိုဖော်ပြပေးလိုက်ပါတယ်နံပါတ်1အာဟာရမျှတမှုရှိပါစေတနစ်တာစားတောက်မှုပုံစံကိုကျန်းမာရေးနဲ့ညီညွတ်ပြီးအာဟာရဓာတ်များပြည့်ဝစွာစားတောက်ဖို့ကအဓိကအရေးကြီးပါတယ်အထူးသဖြင့်ကယ်ဆီယမ်နဲ့ဗီတာမင် D ဓာတ်တွေပါဝင်တဲ့အစားအစာတွေကိုနေ့စဉ်စားသုံးသင့်ပါတယ်။ဗီတာမင် D ကကြွက်သားနဲ့ယိုများကိုတန်မာဖို့ကူညီပေးပြီးတော့ကယ်ဆီယမ်ကလည်းသင့်အယိုတွေတန်မာဖို့ကိုအထောက်အကူပြုပါတယ်။သင့်ရဲ့နေ့စဉ်စားသုံးမှုပုံစံထဲမှာသစ်သီးတွေ၊အသီးရွက်တွေ၊အသားတွေနဲ့ကစီတက်အားလုံးကိုမျှတစွာပါဝင်သင့်ပါတယ်။အဲဒါအပြင်နို့နဲ့နို့ထွက်ပစ္စည်းများ၊ပဲအမျိုးမျိုး၊အနီရောင်သားများကိုလည်းစားပေးသင့်ပါတယ်။နံပါတ်2၊နေသားတဲ့နေ့တွေမှာလမ်းလျှောက်ထွက်ပါနေအောင်ကြီးနဲ့တိုက်ရိုက်ထိတွေ့ခြင်းဖြင့်ဗီတာမင် D လုံလောက်စွာရရှိနိုင်လိုပဲဖြစ်ပါရင်ဒါပေမဲ့နေအောင်ကြီးမှာ UVB အလင်းနှံတွေပါဝင်မှသာအကျိုးရှိမှာပဲဖြစ်ပါရင်ဒါကြောင့်မနက်စောစောနဲ့ညနေဆောင်နဲ့စောင်းနှင်းဘက်တွေမှာ UVB ပါဝင်မှုကြာစင်တာမို့အဲ့ဒီချိန်တွေမှာလမ်းလျှောက်ရင်လည်းအကျိုးမထူပါဘူးဒါကြောင့်နေ့လယ်ပဲလမ်းလျှောက်ခြင်းကိုပုံမှန်ပြုလုပ်သင့်ပါရင်နံပါတ်3လေ့ကျင့်ခန်းများပြုလုပ်ပါအားကစားပြုလုပ်ခြင်းဖြစ်စေဂျင်ကစားခြင်းဖြစ်စေအဲ့လိုပြုလုပ်ခြင်းဖြင့်သင်ရဲ့အရက်ကိုရှည်လာစေနိုင်ပါတယ်ဒါဟာတိတိတတကြီးမဟုတ်ပေမဲ့လည်းရင်ခင်ကထက်ထော့အနှင်းငယ်ရှည်လာစီမှာပဲဖြစ်ပါရင်ဒီလိုလေ့ကျင့်တဲ့အခါမှာလည်းကိုယ်ခန္ဓာကိုဆွဲဆန့်ရတဲ့လေ့ကျင့်ခန်းတွေကိုများများပြုလုပ်ပေးဖို့လိုအပ်ပါတယ်။အဲဒါတွေကတော့ဘားတန်းခိုခြင်း၊ကျိုးခုန်ခြင်းစတဲ့လေ့ကျင့်ခန်းများပဲဖြစ်ပါရင်နံပါတ်4ကိုယ်နေဟန်ထားကိုပြုပြင်ပါအများစုကကိုယ်ကိုယ်ပြုတ်ခွင်နေရတာကိုနှစ်သက်ကြပါရင်အထူးသဖြင့်ထိုင်ခြင်းကြာလာတာနဲ့အမျှခန့်ခန့်ငိုက်အပြေထားမျိုးဖြစ်လာကြပါရင်အဲ့လိုခန်းခန်းငိုက်ကိုနေဟန်ထားကြောင့်အချိန်ကြာလာရင်တော့ကြောရွတ်စစ်တွေကွေးလာပြီးခါကုန်လာတတ်ပါရင်ဒါကြောင့်တင့်ခါကိုခက်မမတ်အနေထားမှရှိအောင်လေ့ကျင့်ပေးထားသင့်ပါရင်နံပါတ်5ကိုကိုကိုယုံကြည်မှုရှိပါတင်းရက်ရှည်လာမယ်ဆိုတာကိုကိုကိုယုံကြည်မှုထားဖို့လိုအပ်ပါရင်ယုံကြည်မှုရှိခြင်းဟာတင့်ခန္ဓာကိုယ်အတွက်ကောင်းကျိုးများတက်ရောက်စေပါလိမ့်မယ်နံပါတ်6အေးရေးဝဝအိပ်ပါကျွန်တော်တို့အိပ်နေစမှာပဲကိုခန္ဓာကအလုံးများစွာပြည့်လုံနေရစေပဲဖြစ်ပါရင်လုံလောက်သောအိပ်စက်မှုရှိမှသာလျှင်တစ်ကိုခန္ဓာအစိပ်ပိုင်းတွေကြီးထွားဖို့ကိုအထောက်အကူပြုမှာပဲဖြစ်ပါရင်တနေ့ကိုအနည်းဆုံး၈နာရီကြာအိပ်စက်သင့်ပါရင်အိပ်တဲ့အခါမှာလည်းမှန်ကန်သောအိပ်စက်ပုံနဲ့အိပ်ဖို့လိုအပ်ပါရင်အရက်ရှည်လိုသူများအနေနဲ့ခေါင်းအုံးမပါဘဲနဲ့ပတ်လက်အိပ်ခြင်းကသာအကောင်းဆုံးဖြစ်ပါရင်နံပါတ်9ခုံပါသောဖက်နှက်ကိုစီးပါယောက်ျားလေးတွေအနေနဲ့ရှုဖက်နှက်အောက်မှာခုံအမြင့်ထည့်စီးသင့်ပါရင်ဘာပဲဖြစ်ဖြစ်ဒါဟာတင့်ရက်ကိုရှည်တင်အောင်ထင်စေရပါရင်နံပါတ်8အရက်ကိုပိုရှိတဲ့အောင်ထင်ရတဲ့ဝစားဆင်ရင်မှုစတိုင်ထားရှိပါ။ဝစားရွေးချယ်မှုမှန်ကန်ခြင်းဟာလည်းတင့်ကိုအရက်ပိုရှိစေပါတယ်။ခပ်ပွားပွားဝစားတွေဟာတင့်ကိုအရက်ပူတင်အောင်ဖြစ်စေပါတယ်။ Downlight အစင်းပါတဲ့အင်ဂျီတွေနဲ့ Body Fit Design မျိုးတွေဝစင်တင်ပါတယ်။နံပါတ်9အရက်ရှည်ခြင်းကိုတားမြစ်တဲ့အရာတွေကိုရှောင်ရှားပါ။အဲ့ဒါတွေကတော့အထူးသဖြင့်စက်လိတ်နဲ့အရက်တွေကိုတုံးဆွဲခြင်းကိုဆိုလိုပါတယ်။အရက်ရှည်လိုသူတွေအနေနဲ့ကျန်းမာရေးနဲ့မညီညွတ်တဲ့အလေးထားတွေကိုလည်းရှောင်ရှားသင့်ပါရခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့တင့်ကိုပို့ပြီးတော့အရက်ရှည်လာစေမဲ့သဘောဝနီလန်းကောင်းတဲ့အကြောင်းကိုပရိသတ်များအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပရိသတ်တွေရဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါအောင်ခင်ဗျာကျွန်တော်ရောင်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြားဗီဒီယိုတွေများနဲ့တင်ဆက်နေတဲ့အကြောင်းကျွန်တော်ရောင်တိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်နေ့စဉ်နေ့တိုင်း YouTube ပေါ်မှာမြန်တဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့တော်ကျွန်တော်ရောင်တိုင်း YouTube Channel ကို Subscribe လုပ်ပြီးတော့လဲစောင့်ကြည့်ထားလို့ရပါတယ်အားလုံးကိုကျေးဇူးတင်ရှင်နေပါတယ်ခင်ဗျာ